ငွေသားဒါကတော့လေကျွန်တော်တို့အားလုံးနဲ့ယဉ်နီးပြီးသားအရာတခုပေါ့နေတိုင်းထုံးနေကြတာပဲဒါပေမဲ့သူ့ရဲ့နောက်ွယ်မှာရှိနေတဲ့ထူးခြားတဲ့သဘောတဘာဝတခုကြောင့်ရောဘလောက်ကြီးစဉ်းစားဖို့ကြလဲခဏလောက်လေးတွေးကြည့်အောင်ကိုပိုင်ဆိုင်ထားတဲ့အရာတွေထဲမှာလေဘယ်ရောက်ကင်ထားတာကအလုံးချုံဆုံးလို့ခံစားရလဲဒါမဲ့လေအဲ့ဒီလိုလုံးကျိုးတဲ့ဆိုရခန်းစားချက်ကတကယ်တော့အမြင်မှားတစ်ခုပဲထင်နေခဲ့မယ်ဆိုရင်ကောဟုတ်ပြီဒီအမြင်မှားရဲ့ရင်းမြစ်ကိုနားလည်ဖို့အတွက်အချက်၅ချက်ကိုတစ်ခုချင်းစီကြည့်ထားကြရအောင်ပထမဆုံးကတော့ငွေသားရဲ့ဝီရော်ဒီပြီးရင်တော့သူ့ရဲ့တန်ဖိုးကျဆင်းမှုစနစ်ရဲ့ဒီဇိုင်းတက်တောင့်တက်တာဖြစ်မှုရဲ့တန်ဖိုးနောက်ဆုံးမှာတော့ပိုင်ဆိုင်မှုစီကိုဘယ်လိုကူးဖြောင်းမလဲဆိုတာတွေထီပါပဲကဲဒါဆိုပထမဆုံးမိုင်းကိုစလိုက်ကြအောင်ငွေသားရဲ့ဝီရူထီဆိုလိုတာကပိုက်ဆံကိုကင်ထားတာကဘာလို့ပန်းနိုင်တကူမဟုတ်ရတာလဲအဖြေကတော့လေထင်တာထက်ရိုးရှင်းပြီးနည်းနည်းပါတယ်ဘာကြောင့်လဲဆိုတော့ဒီဘာနိုင်ရဲ့စနစ်ကြီးတစ်ခုလုံးကဒီလိုပြောင်းတမင်တကပုံစံချထားလို့ပါပဲဒီလိုစဉ်းစားကြည့်လို့ရလဲဗနာရီစနစ်လိုတာရေကန်ကြီးတစ်ခုလိုပဲအဲ့ဒီရေကန်ထဲမှာရေတွေကစီးစီးနေမှာအတက်ဝင်ပါလေဟုတ်တယ်မလားအဲ့ဒီတဘောတွေကအတိုင်းပဲစနစ်ကအတုံးမဖြူပဲဒီအတိုင်းထားတဲ့ငွေတွေကိုလဲပတ်မှုတွေကိုပြန်ဝင်လာအောင်ဖြည်းဖြည်းချင်းနဲ့အဆက်မဖြတ်တွန်းအားပေးနေတာပြောရင်ငွေသားဆိုတာအချင်းကြလာတာနဲ့များတမိုးကြတော့အောင်တမင်ဖန်တီးထားတာဒါကလူတွေကိုငွေထုံးဖို့ယင်းနှိမ့်မြုံနှံမှုတွေလုပ်ဖို့တိုက်တွန်းနေတယ်လို့ပါပဲသူတွေကပိုင်ငယ်တဲ့ငွေသားရဲ့ရှောင်လွဲလို့မရတဲ့တန်ဖိုးကျစီမှုအကြောင်းကိုကြည့်ကြမယ်ငွေသားကသူ့ရဲ့စွမ်းအားကိုဘယ်လိုများဆုံးရှုံးသွားရတာလဲဒီနေရာမှာအဓိကကျတဲ့အချက်တစ်ခုရှိတယ်အဲ့ဒါကတော့ where you နိုင်စွမ်းအား purchasing power ပေါ့ဥပမာလေးတစ်ခုပေးရရင်လွန်ခဲ့တဲ့10နှစ်လောက်က1000ကျပ်နဲ့ဝယ်လို့ရတဲ့ PC ပရိမာဏနဲ့အခုလက်ရှိ1000ကျပ်နဲ့ဝယ်လို့ရတဲ့ပရိမာဏတူသေးရဲ့လားမတူတော့ဘူးလေနော်အဲ့ဒါကဘာကိုပြနေလဲဆိုတော့ငွေစက်ကူပေါ်ကကနမ်ထက်အဲ့ဒီငွေနဲ့တကယ်တမ်းဘာဝယ်လို့ရတယ်ဆိုတဲ့ဝယ်နိုင်စွမ်းအားကဒါအဓိကကျတယ်ဆိုတာပါပဲဆိုတော့ငွေသားကတူးပါတော့သူတိုးပါနိုင်စွမ်းမရှိလို့လေသူ့မှာတိုးပါစေတဲ့ရန်တရားမပါဘူးဒါပေမဲ့ပိုင်ဆိုင်မှု access တွေမှာတော့အတိုးပေါ်အတိုးစင်တာမျိုးလို့တိုးပွားစေတဲ့ရန်တရားတွေရှိနေတယ်ငွေကြေးဖောင်းပွားလာပြီဆိုရင်ငွေသားရဲ့တန်ဖိုးကလျော့သွားပေမဲ့ပိုင်ဆိုင်မှုတွေကတော့အဲ့ဒီဖောင်းဖွဲ့မှုနဲ့အတူဈေးနှုန်းလိုက်တက်သွားတတ်တယ်အဲ့ဒါကြောင့်ပဲငွေသားကနှစ်တိုင်းတန်ဖိုးကျနေတဲ့အချိန်မှာပိုင်ဆိုင်မှုတွေကငွေတန်ဖိုးကျတာထက်ပိုမြန်တဲ့နှုန်းနဲ့တိုးတက်နေနိုင်တာပေါ့ဒီအချက်ကိုတိတ်လာတဲ့ပုံစံတစ်ခုနဲ့ဖော်ပြလာတာရှိတယ်ငွေကြေးဖောင်းပွမှုဆိုတာကဒီရေဆိုရင်ပိုင်ဆိုင်မှုတွေကအဲ့ဒီဒီရေနဲ့အတူမျောပါသွားတယ်ငွေသားကတော့စိတ်ခံတက်တာမှာတမိုးဆွဲထားသလိုပဲငြိမ်ပြီးကြံနေခဲ့တယ်တဲ့ Okay တတိယအပိုင်းကတော့စနစ်ရဲ့ပုံစံချထားမှုအကြောင်းပါဒါကဘယ်လိုလဲဆိုတော့စန့်ကျင်ဘက်အပြုမှုကိုစုချတဲ့ကစားပွဲတစ်ခုကိုကစားနေရတယ်လို့ပဲဘာလို့လဲဆိုတော့ဒီပဏ္ဍာရေးစနစ်ကြီးကကြားနေမဟုတ်ဘူးသူ့မှာမွေးရပါဗလိုက်မှုတွေရှိနေလို့ပဲအကျွေးချဲ့ထွေမှုပေါ်မှာတီးဆောက်ထားတဲ့ဒီကစားပွဲမှာဘသူတွေကအနိုင်ရသူတွေဖြစ်မလဲစဉ်းစားကြည့်လေစနစ်ကအားတာချေရအောင်ငွေချေးပြီးယင်းနှိမ့်မြုံနှံတဲ့သူတွေအကျွေးကိုကောင်းကောင်းအထုံးချတတ်တဲ့သူတွေပြီးတော့ပိုင်ဆိုင်မှုတွေပိုင်ဆိုင်ထားတဲ့သူတွေကိုပဲဆူချတာဒါပေမဲ့ထူးဆန်းလာကဘာလဲဆိုတော့ငွေသားကိုကင်ထားတဲ့အခါမှာလေဒီကစားပွဲထဲမှာမပါဝင်ုံတင်မကဘူးတခြားသူတွေရဲ့ပါဝင်ကစားမှုကိုကိုကမသိလိုက်ပဲနဲ့ထောက်ပံ့ပေးနေတယ်လို့ဖြစ်နေတာဆိုလိုတာကကိုငွေသားရဲ့ဝေယူနိုင်စွမ်းအားတွေဆုံးရှုံးသွားတာကငွေချေတဲ့သူတွေနဲ့ပိုင်ဆိုင်မှုပိုင်ရှင်တွေအတွက်အကျိုးအမြတ်အဖြစ်ဖြောင်းလဲသွားတယ်မမြင်နိုင်တဲ့တဏှာလွယ်ပြောင်းမှုကြီးတစ်ခုဖြစ်နေတာပဲဒီအချက်ကိုပို့ပြီးရှင်းသွားစီမယ်ဆိုတော့ခုရှိသေးတယ်ငွေသားကင်ထားခြင်းကကိုယ့်ကိုတုံခါမှုတန်ခံတဲ့ကိရိယာ shock absorber တစ်ခုဖြစ်အောင်လုပ်လိုက်တာပဲတဲ့အကျွေးယူပြီးယင်းနှိမ့်မြုံနှံတဲ့သူတွေအတွက်စနစ်ကိုတင်းငင်အောင်ထိန်းပေးတဲ့နေရာမှာငွေသားကင်ထားတဲ့သူတွေကအရေးပါတဲ့အခန်းကဏ္ဍကနေမတိမတာပါဝင်နေရတာပေါ့ဟုတ်ပြီနောက်တစ်ပိုင်းကတော့တက်တောင့်တက်တာဖြစ်မှုရဲ့တန်ဖိုး the price of comfort ပေါ့ငွေသားမှာဒီလိုအားနည်းချက်တွေရှိနေတာတောင်ဘာလို့လူတွေကငွေသားကန်ရတာကိုပိုပြီးသဘောကျနေကြသေးတာလဲအဲ့နောက်ွယ်ကစိတ်ပိုင်းဆိုင်ရာအကြောင်းရင်းတွေကိုကြည့်ကြရအောင်လူတွေစိတ်တဘာဝကိုကလည်းဖြည်းဖြည်းချင်းဆုံးရှုံးနေတာထက်စူညံပလောရိုက်နေတာကိုပူပြီးကြောက်တတ်ကြတယ်အဲဒါကြောင့်ပဲဈေးကွက်ရဲ့တက်လိုက်ကြလိုက်မတည်ငြိမ်မှုတွေကိုကုကြီးဖောင်းပွားမှုရဲ့တိတ်တိတ်လေးတိုက်ဆောင်းနေတာထက်ပိုပြီးအန်ဒီရချီးတယ်လို့ခန်းစားစေတာပေါ့ဒါကစိတ်ပိုင်းဆိုင်ရာပတ်လိုက်မှုတစ်ခုပဲဒီအချက်ကအန်ဒရယ်ဆိုတဲ့စကားလုံးကိုပြန်ပြီးစဉ်းစားစေတယ်ဈေးကွက်အန်ဒရယ်ကမြင်တာတယ်စူညံတယ်စိတ်မသက်မသာဖြစ်စေတာမှတ်တယ်ဒါပေမဲ့သမိုင်းကိုဖြန့်ချင်းဈေးကွက်တွေကပြိုလဲပြီးပြန်ကောင်းလာနိုင်တယ်ငွေကြေးဖောင်းဖို့မှုရဲ့အန်ဒရယ်ကတော့တိတ်ဆိတ်တဲ့မမြင်ရဘူးအဲ့ဒါကြောင့်လုံခြုံတယ်လို့ခံစားရစေတာဒါပေမဲ့အရေးကြီးဆုံးအချက်ကဘာလဲဆိုတော့ငွေသားရဲ့တန်ဖိုးကျဆင်းမှုကတော့ထားရတာပဲဘယ်တော့မှပြန်ကောင်းမလာတော့ဘူး
ဒါကြောင့်ဒီအပိုင်းကိုနိကုံချုပ်ရဟင်းလေရေရှည်မှာငွေသားကင်ထားတယ်ဆိုတာဟာဝယ်လို့ရသမျှအာမခံတွေထဲမှာဈေးအကြီးဆုံးပုံစံတစ်ခုပဲအဲ့ဒီစိတ်ပိုင်းဆိုင်ရာတက်တောင်တက်တာဖြစ်မှုဆိုတာလေးအတွက်ပေးဆက်လိုက်ရတဲ့တန်ဖိုးကလက်လွတ်ဆုံရှုံခဲ့ရတဲ့အတိုးဝနှုံးနေတာအချိုးအမြတ်တွေအများကြီးပါပဲ ကဲတော့နောက်ဆုံးနဲ့အကြီးဆုံးအပိုင်းကိုရောက်လာပါပြီပိုင်ဆိုင်မှုစီတို့တရားထိုးခြင်းဆိုလိုတာကငွေကင်ဆောင်ထားတဲ့အခြေအနေတွေပိုင်ဆိုင်မှုတွေကိုပိုင်ဆိုင်တဲ့အခြေအနေစီကိုဘယ်လိုကူးပြောင်းမလဲဆိုတာပါပဲ ဒီနေရာမှာငွေသားနဲ့ပိုင်ဆိုင်မှုကြားကအခြေခံကြတဲ့ခြားနားချက်ကိုကြည့်ရအောင်ငွေသားရဲ့အခန်းကပြင်ဆင်မှုပဲပိုင်ဆိုင်မှုတွေကတော့နေရာယူမှုပေါ့ရှင်းအောင်ပြောရရင်ငွေသားကင်ထားတဲ့အချိန်မှာစောင့်ဆိုင်နေတဲ့စားသုံးသူတယောက်ဖြစ်ဖြစ်ရှိသေးပြီပိုင်ဆိုင်မှုတွေကိုပိုင်ဆိုင်လိုက်တဲ့အခါမှာတော့စီးပွားရေးတိုးတက်မှုမှာပါဝင်သူတယောက်ဖြစ်လာတာပါအဒိုးဘော်တို့ဆင်ချင်း compounding ကလေပြင်ဆင်နေတာကိုစုမချဘူးတကယ်နေရာယူထားတာကိုပဲစုချတာငွေသားအဖြစ်နဲ့ကင်ထားတဲ့ net တစ်နှစ်တိုင်းဟာအဒိုးပွားမှုလုံးဝမဖြစ်ပေါ်တဲ့ net တစ်နှစ်ပါပဲဒါကြောင့်ငွေသားကင်ထားခြင်းရဲ့အကြီးမားဆုံးကုန်ကျစရိတ်ကတခြားမဟုတ်ဘူးအချိန်ဆုံးရှုံးခြင်းပဲအဲ့ဒီအချိန်ဆိုတာကမှဓနာဥစ္စာတိဆောက်တဲ့နေရာမှာအဖို့တန်ဆုံးအရင်နည်းဖြစ်နေတာ ဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့တဲ့မြရဲ့အဓိကအချက်ကိုအကျဉ်းချုပ်လိုက်ရင်တော့ဒီစကားလေးတစ်ခွန်းပဲငွေသားဆိုတာတရားတစ်ခုသာဖြစ်တယ်ပန်းတိုင်မဟုတ်ဘူးဒါကငွေသားရဲ့တကယ့်အတုံးဝင်မှုကိုအနစ်ချုပ်ဖော်ပြလိုက်တာပါပဲဒီနေ့ကျွန်တော်တို့ပြောခဲ့တာတွေကိုပြန်စဉ်းစားကြည့်ရင်လည်းမေးခွန်းလေးတစ်ခုနဲ့အဆုံးသတ်ချင်ပါတယ်စိတ်ကူးနဲ့တွေးကြည့်ပါမနှက်ဖြာမှာထီပေါက်ခဲ့တဲ့ဆိုရင်ရက်မဲ့ငွေအားလုံးကိုတစ်ခါတည်းအကုန်ထုတ်ယူမလားဒါမှမဟုတ်တသက်တာလုံးတည်းလက်ဆင်ဖြည်းဖြည်းချင်းပဲထုတ်ယူမလားအဲ့ဒီအဖြစ်ကငွေသားနဲ့ပတ်သက်တဲ့ကိုယ့်ရဲ့အမြင်ကိုအများကြီးဖော်ပြနေပါလိမ့်မယ်